Leave it. ကျွန်တော်ကပါလို့ဟိုမှာဆွဲလဲဆိုတော့ကျွန်တော်ဒီသူ့ဟိုပါပေါ့လေးလေးလေးစားတယ်သူတို့လိုမုံရက်တဲ့ခေါင်းဆောင်ကြီးနိုင်ငံကတမဒရင်းဟိုကြီးမားတဲ့နိုင်ငံတမဒရီတွေဟိုဒီနိုင်ငံကိုလာရဲဆိုတော့ကျွန်တော်ကလည်းရင်းဟိုကိုယ့်နိုင်ငံကိုဂုဏ်ယူမိတယ်ဗျအဲ့တော့ကျွန်တော်ကလည်းဒီပုံလေးကိုဆွဲလိုက်တာပါသူ့ကြိုးစားပါတယ်တမန်ကန်တကယ်ကြိုးစားပါတယ် U.S. is putting a lot of his, their interest in Asia, so we could be the one of the important location because we are located between the China and India, which is two largest populated country in the world. ငါကလည်းနှစ်ခုစလုံးထင်တာပဲစီးပွားရေးကလိုမှုတွေတော့အကုန်လုံးလာမှာပါတာဒီတော့ဒေါ်သားလူကျင်တွေတွေ့ဦးမှာဆိုတော့ဒီလိုစီလဲပါမယ်တင်တယ်စီးပွားရေးလဲပါအကုန်လုံးပါမှာပေါ့အဲ့လိုထင်တာပြောတာကျွန်တော်လည်းသိတာအောင်ပါဟာကောင်းပါပြောပါဝက်ကဲကျိုးစားပါလေလို့ဟုတ်ကဲ့ဘာဘာ